的内容，愿人莫言，不是现在我可以做的亲历我亲买的你亲爱的愿人莫言，那么第一天的我问是的如果第一天嘛多少没有写就是第一个人莫言需要把心里来发现什么没有变过的那么就等下来没没有的地方帮助各位愿人莫言来发现这样的没没有的地方都会 improvise 的来单身父母的都压力都没有写的愿人莫言然后变毛的就是ဒီဝါချင်းမို့လိုက်ပါချင်းဖြစ်တယ်အဲ့တော့ဒီဝါချင်းမှာကျတော့စိတ်အတိုင်းပဲတည်ထားတယ်1 2 3 4 5 6နဲ့သွားထားတယ်လိုက်ပါချင်းမှာကျတော့သူကတွဲ3ပေါ့နော်တွဲအတိုင်းပဲသွားတယ်တွဲအတိုင်းကျတော့1 2 3 4 5 6ပုံမှာသူက4 dimension ချိုးလို့ပြန်သွားတယ်1 and 2 and 3 and 4 and dimension လို့တွဲပြရမယ်โอเคအဲ့တော့အရင်ဆုံးကျွန်တော်ပေါ်ပြပေးမယ်သူရဲ့ introကောပတယ်အောင်ရပါမယ် A minor chord တည်တည်တယ် 1 2 3 4 5 6 1 2 3 4 5 6 နဘာသာတော့ you know A minor chord ကတော့5ကျို4ကျို3ကျိုပြီးတော့ဟာ7နဲ့တော့ A minor chord ပြီးပါရင် D minor 7 4ကျိုကတည်မယ် 1 2 3 4 5 6 4 3 4 7ဒါပြီးွားရင်ဒီမိုင်နာ7ကိုပဲဒီလက်နံပါတ်3က5ကျိုးရဲ့ fret 3ကိုထောက်ရမယ်ဒါကိုလည်းဒီမိုင်နာ7ခေါ်တယ်သူကြတော့ bass ကို G down ဒီဟာကိုခေါ်တယ်ဒါကြတော့ bass down ကိုပြောင်းလဲသိကြမယ်ဒီမှာပြီးွားရင်ကျွန်တော်က C major 7 major 7ကြတော့မှာ5 4 3 7 8 9ဒါပြောင်းတစ်ခေါက်ဒုတိယတစ်ခေါက်ကြတော့ကျွန်တော်တို့ကကျိုးရမစုံစမ်းလို့ပြောင်းရတယ်4 3 2 3 4ဖြစ်သွားမယ်။အခုကကျွန်တော် F F ကဒီလိုမျိုး F ကိုကြီးမကိုင်ပဲလေ။ဒါဒီ F ကိုအသေးလေးကိုင်နေပြီးသားတယ်။ဒီကျိုးပေးစုမယ်။ Okay ပြီးတော့ကျွန်တော် E minor 7 flat 5ဆိုတဲ့ chord လေးကိုသူကိုင်ထားတယ်။ဒီ chord ကတော့တွေ့ရပြန်တယ်။ Gary Moore Blue Chin များစုမှာလုပ်ရောရှိ chord ပဲ။တော့ကြတော့ဒီမှာကျွန်တော်တို့5ကျိုးရဲ့ fret 2 3ကျိုးရဲ့ fret 2 7ကျိုး fret 1นี่โจฟรัท3อย่าง5 3 1 7 1 2ดาวแล้วเราจะมาตีไปอีว่าอย่าง E7 E7 เราจะ6 5พี่ว่า4จ่อมั้ย1 2 7 1 2อีว่า A โอสติกาโลโลขอให้เราเป็ดถ้าเราจะเรียก intro begin ที่ BB ขึ้นได้เราจะสาลุเปลี่ยนตีได้มั้ย1 2 3 4 5 6 Okay, everyone, you're ready up.solo intro လေးကိုစပြီးတော့ဒီပေးနေတယ်။ဒီကကြတော့ A minor arpeggio ကိုတီးထားတယ်။လေးကျို fret 7 ပြီးတော့ slide off လို့ခေါ်တဲ့ခြေကိုသွားမယ်။ slide ပြီးရင်5ကျို fret 5ပြီးတော့6ကျို fret 8โอเคဒါပြီးတော့ကျွန်တော်ရေအရင်ဆုံး distortion နဲ့ solo စပါမယ်ကျွန်တော်တွေက2ကျို B ကျို ပါပါ2ကျိုးရဲ့ fret 15 15ကို4 step 5ပြည့်တုံးမယ်ပြီးတော့နောက်တဲ့15ကိုအကြမှာပြည့်မယ်ပြီးတော့13 12 2ကျိုးပါပါပဲပြီးတော့4 3ကျိုးရဲ့ fret 14 12 10ရာတကျိုးရဲ့ fret တွေပြီးတော့ seven ကို four step နှစ်ကျိုးပါပြီးတော့ရာနောက်တော့ပါအဲ့ဒီ seven ကိုပဲနောက်တဲ့ full step ထပ်တော့မယ်ပြီးတော့ဖြစ်လက်တည်နေတယ်
일단 Don't you afraid 对单比如单呢三年呢我还没有红布哦 You're nice Slice So don't worry 就会动没比如 Slice 要不要呢那比如你拿的话就好了有的你就会 fret 单 fret 对比如到要 half step 里面动没比如 the chest 对的地方比如我给你们你就会 fret 单给你们比如我带没都就 fret 对你就会 fret down full step 里面比如 get down 比如你就会 fret 9 don't you fret down 比如 lead you up don't you fret 7 9 slide 比如 7 比如 5你就会 A minor 被肌肉变低面这边你知道吗Thank you.